လေပြင်းမုန်တိုင်းရေကြီးရေရှမ်းကျင်းတွေနဲ့အတူမွေတွေပါလာနိုင်တာကြောင့်သတိထားဖို့လိုပါတယ်။မွေတိုင်းရှေကူးတက်ပေမဲ့မွေတွေဟာအဆုံနဲ့အသက်ရှူရတဲ့အတွက်ရေထဲမှာအကြကြီးမနေနိုင်ပါဘူး။အနည်းငယ်ကင်းဖို့လူတွေရဲ့အဆအူအောင်နေအိလေးဘောကိုတက်လာကြမှာဖြစ်ပါတယ်။ဒါဆိုမွေတွေ့ရင်ဘာလုပ်မလဲ။မိမိရဲ့နေအိမ်မှာမွေတွေ့ခဲ့မယ်ဆိုရင်ကလေးနဲ့လှုပ်ရှားဖို့ခက်ခဲတဲ့သက
long zone ne akwa we ma ni bi mwe go dou shi shi ta chaung ne pyan mi chauk thauk pi lu ya ba de mwe ya ne ya ma ka kwe ya ti nya ba chan ne sin yin a lin yang kaung swa ya de tat mi go a tong pyu ba ne ye myung ni de niya go che pla ne sin na ri mu pyu lou ba ne rubber phnat shi si bi sin ma tong shi ne myo pa la de tat tong ya a cha a ya wit thu ri go ma kai twe ba ne ma tat ne ma ne Muri palata pare. Le, Mimiro ye ain't a gamia, Muiko anide niarigo, Sisiba. Ah, she name your palare, a migration a car, labalane, cow you shinna muri, melopane. Lay a two, a she supa. Chop, yaba a ye, ten out an arigo, pia ago, tepi, apa. Paper belly male, palomia pie, tapi, tapi, apa. Co. We got Kayabaga, Nizaya, see you go, a miaso, top hook, lower barry. Three time a chadrille, she barry. Liji, moji, pinaje, we go, top hook, lutaga, a shango, and ye, miabari. We got Kayari to read a miasuga, we need tea dribble, Josari to read pity a drap, a sape, we got Kayaye, Jadi Utu a chin it up, see you, top hook, drap, Kakane barry. Monai pinaje ma, eh, a minia mabe, neva. အဲ့ရဲ့ကြောင်များနဲ့အမောင်းနေရာတွေကိုလက်နိုက်ချင်းသွားလာခြင်းတွေကိုတတိထားပြီးပါတရိစံလေးတွေမွေးထားရင်လေသူတို့ရှောက်မသွားအောင်တတိထားပြီးပါမုံတိုင်းပြီးလို့ခြံနေအိမ်ထဲမှာတန်ရှိလုပ်တဲ့အခါဘုဖနက်ရှိစီပါလေအထုအရှိစွပ်ပါမတော်တဆမွေကိုက်ခံခဲ့ရမယ်ဆိုရင်မှန်ကန်တဲ့မွေကိုက်ရှေးဦးသူနာပြူနီတစ်မွေကိုက်ခံရတဲ့တရားတွေကိုတန့်ရှင်းတော့အဝိဖြစ်ခပ်ဖွားဖွားတော့ပါ တန်ရာကိုအဖြစ်ဖြစ်ဖို့ချင်မပြုရနေလက်သုံးလုံးပတ်လေအရွယ်ရှိတန့်ရှင်သောအဝိဓမ္မမဟုတ်ပတ္တိကိုခောက်ပြီးငွေကြိုက်တန်ရာပေါ်မှာတင်ထားပါလက်ဖမိုးလက်ချောင်းဓမ္မမဟုတ်ခြေဖမိုးခြေချောင်းနေမှာငွေကြိုက်ခင်ရရင်အဝိကိုခောက်၍တင့်လျော်ရာအရွယ်ပြုလုပ်ပြီးတန်ရာပေါ်တင်ပါတုံးအဝိခောက်ရအပေါ်မှာပတ္တိဓမ္မမဟုတ်အဝိဆနဲ့တင်းသည့်ဆူယုံမြချိနောင်ပါ လုံးဝတင်းတင်းကြပ်ကြပ်မစီရပါလေးပတ္တိစီးနောက်ထားသောခြေလက်အားမလောက်ရှာနိုင်အောင်ခြေစစ်လက်စစ်တို့အပေါ်မှာဝတ်ချံထားမမဟုတ်ဒုရှိတချောင်းနှင့်ကပ်၍ဂျိုးသို့မဟုတ်အဝိစားဖြင့်စီးပါငါလူနာကိုလှောက်ရှာမှုမပြုလုပ်စေဘဲနိစက်ရာစင်းယုံစည်းကံတို့အမြန်ဆုံးပူဆောင်ပါ၆ဖြစ်နိုင်မှာကငွေသိဓမ္မမဟုတ်ငွေရဲ့ဦးခေါင်းအမိ ဝမ်ပါကျောရူအားဓာတ်ပုံဆိုင်ပြီးစီကံတို့ရှူလာပါကြိုက်တော်မူအမျိုးအစားကိုသိရှိပါကမှန်ကန်တိကျသောငွေစိတ်ဖြည့်ဆည်းကိုထိုးနိုင်ဖို့အထောက်အကူပြုပါတယ်အထပ်ပါချက်တွေကိုဂယုပြုလိုက်နာပြီးမွေအန်ဒီရဲ့ကင်းနိုင်ကြပါစေအခုပြောပြသွားခဲ့တဲ့အကြောင်းအရာတွေကို Snake Bite Emergency Cases ကနေကိုကဖော်ပြထားတာဖြစ်ပါတယ်